ဒီကနေ့မြတ်မနှစ်ဆန်းတရက်နေ့မှာဘုရားဘာသာဝင်သူတော်စင်တွေဟာဒါနကောင်းမှုလည်းလုပ်ကြတယ်သီလကောင်းမှုလည်းလုပ်ကြတယ်ဘာဝနာကောင်းမှုလည်းလုပ်တယ်ကောင်းမှုကုသိုလ်ကိုအကျဉ်းချုပ်လိုက်တဲ့အခါ၃မျိုးပဲရှိတာဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်လို့အများအားဖြင့်လှုပ်လေလှုပ်ထလွယ်ကူတယ်လို့ပြောနိုင်တဲ့ဒါနကုသိုလ်ပြုချတာများတယ်ပေါ့အထူးသဖြင့်မြန်မာနိုင်ငံကဘုရားဘာသာဝင်တွေရဲ့ယဉ်နဲ့နှလုံးထဲမှာအခြေခိုင်နေတာတော့ဒါနကုသိုလ်ဟာဓမ္မအခြေခိုင်လူချင်းတညင်းဆိုတဲ့အလုပ်ကိုရိုးရအလုပ်တစ်ခုလို့ကြိုးစားအထောက်နေတဲ့ဒီကုသိုလ်ကောင်းမှုပါပြုလုပ်ကြတယ်အဲ့ဒီတဲ့တစ်ဆင့်တက်ပြီးတော့သီလကုသိုလ်တကယ်တော့လေဒါနကုသိုလ်ဆိုတာလုပ်ဖို့ခဲရပါတယ်ဘာကြောင့်ခဲရနာတော့လို့ဆိုလောကမှာလူတိုင်းတတ္တဝါတွေရဲ့ပင်ကိုယ်စိတ်ကကိုချိုးကိုအလေးပေးခြင်းလို့ဆိုရဲကိုယ်သာကောင်းစားလို့ခြင်းလို့ဆိုရဲမစ္စရိယတရားရဲ့အဟံတာကကြီးမားတယ်ပေါ့ဒါကြောင့်မလို့ဒါနကုသိုလ်လုပ်ဖို့ဆိုတာလေလွယ်တဲ့ကိစ္စမဟုတ်ဘူးသို့တော့ဘာသာတရားရဲ့အဆုံးအမပြီးရဖလားသွေးတဲ့သားတွေကနေပြီးတော့ယုံကြည်မှုဆိုရဲဆန္ဒစွမ်းအားနဲ့မစ္စရိယဆိုရဲကိုကြိုးသာကြည့်တဲ့စိတ်ဓာတ်မျိုးဟာဘုရားဘာသာဝင်မြန်မာလူမျိုးတွေရဲ့ရင်ထဲမှာတခြားလူမျိုးတွေနဲ့ရှင်းလိုက်ရင်ရောပါတယ်နေပါတယ်လို့ပဲပြောရမှာဖြစ်တယ်။ဒါကြောင့်ဒါနကောင်းမှုလုပ်တဲ့နေရာမှာမြန်မာပြည်ကလူတွေကထိတ်တန့်မှရှိနေကြတာ။နောက်ကုသိုလ်တစ်ခုကတော့သီလကုသိုလ်လို့ခေါ်တယ်။သီလကုသိုလ်ဆိုတာတော့ကာယကံနဲ့ဝစီကံကိုဖော်ဆောင်ရတဲ့အခါမှာစီကံအတွင်းကကာယကံဝစီကံကိုစီကံနဲ့ထိန်းချုပ်ပြီးတော့ပြုလုပ်တာကိုသီလလို့ခေါ်တာပါသီလဆိုတာအပိုင်းခြားအကန့်အသတ်ဘာမလုပ်ပါဘူးဆိုတဲ့အကန့်အသတ်နော်အထူးသဖြင့်သူများတဲ့မတတ်ပါဘူးသူများဥစ္စာမတရားမယူပါဘူးသူတို့ဘာသာပြမပြစ်မှားပါဘူးဆိုတဲ့လူမှုရေးနဲ့ပတ်သက်တဲ့ဒီဟာကိုလိုက်နာတာပေါ့ဒါသီလဆိုတာနော်နောက်နှုတ်နဲ့ပတ်သက်ပြီးတဲ့အခါကျတော့မဟုတ်တန်တရားပြောပြီးတော့တစ်ဖက်သားပျက်စီးတော့အောင်မလုပ်ပါဘူးနောက်ပြီးတော့အယက်သေးစားတောက်စားပြီးတော့ကိုယ့်ရဲ့တမိုးရှိလာတဲ့အသိဉာဏ်တွေပြောက်အောင်မလုပ်ပါဘူးလို့ဆိုတဲ့အခြေခံ၅ပါးသီလပေါ့အဲ့တော့ကိုချင်းတရားရဲ့အဓိကအနှစ်ချုပ်ကတော့နှုတ်ကိုထိမ့်သိမ်းဆောက်ရှောက်ခြင်းနဲ့ကိုယ်အပြုမှုကိုထိမ့်သိမ်းဆောက်ရှောက်ခြင်းဘာကြောင့်လို့ဆိုရင်လောကမှာတဦးနဲ့တဦးဆက်ဆံကြတဲ့အခါမှာစကားပြောပြီးတော့ဆက်ဆံတာဖြစ်ကိုပြောလိုက်တဲ့အပြောတစ်ခုဟာတစ်ဖက်သားကိုထိခိုက်နစ်နာသွားစေတယ်ဆိုရင်အဲ့ဒီအပြောမျိုးမပြောပါဘူးလို့ဒါနှုတ်ကိုထိန်းချုပ်ဆုံးဒါမို့လို့ပါဠိစာပေမှာသီလကိုတန်ယမလို့လည်းခေါ်တယ်တန်ယမဆိုတာစောင့်စည်းခြင်းပဲအဲ့ဒီစောင့်စည်းခြင်းဖြင့်သီလကုသိုလ်ကိုရရှိကြတယ်ပေါ့အဲ့တော့နှုတ်ကိုစောင့်စည်းတယ်ကာယကံကိုစောင့်စည်းတယ်ဝစီကံကိုစောင့်စည်းတယ်ပေါ့စိတ်ကိုစောင့်စည်းတာတော့သီလထဲမှာမပါဘူးဘာလို့လဲဆိုစိတ်แท้ဖြစ်နေတာတစ်ဖက်ကျန်တဲ့ပုဂ္ဂိုလ်တွေအတွက်အကျိုးသက်ရောက်မှုကတိုက်ရိုက်မဖြစ်ဘူးပေါ့အပြောနဲ့ပြုလုပ်မှုကကိုယ့်ရဲ့ပတ်ဝန်းကျင်တ
တစ်ဖက်သားကိုထိခိုက်စေတာဖြစ်လို့အဲ့ဒီကာယကံနဲ့ဝစီကံလို့ဆိုတဲ့ကိုဖြင့်ပြုလုပ်တဲ့အမှုနှုတ်ဖြင့်ပြောဆိုမှုဒီဟာနှစ်ခုကိုစီကံဘောင်အတွင်းကလှုပ်ထားကိုချင်းသီလလို့သူတို့ခေါ်တာပါပဲအဲ့ကိုချင်းသီလဆိုတာကိုယ့်ရဲ့ယဉ်နဲ့ကိုယ့်ရဲ့အပြုအမူအပြောဆိုနဲ့ပတ်သက်ပြီးတော့အပြစ်မဖြစ်အောင်ထိန်းသိမ်းဆောက်ရှောက်တယ်ဒါသီလကုသိုလ်လို့အထူးသဖြင့်တရားတွင်ကာလမှာရှစ်ပါးသီလဆောက်တည်ပြီးတော့ကာယကံဝစီကံထိန်းသိမ်းမှုတွေကိုတိုးမြင့်ပြီးတော့လှုပ်ဆောင်ကြဒါသီလကုသိုလ်လောကမှာဒီအပြစ်ကင်းအောင်နေတယ်ဆိုတာအချမ်းတန်းဆုံးကဘာလို့ဆိုရင်ကာယကံမှုကအချမ်းတန်းဆုံးပဲတစ်ဖက်သားကိုထိခိုက်တဲ့တရားမှာကာယကံမှုကပို့ပြီးတော့ပြည့်ကြည့်တော့ဒါဖို့ကာယကံကိုထိန်းသိမ်းတယ်နောက်တစ်ခါဝစီကံလက်တစ်ဖက်သားကိုကျိုးဆေးရစေတယ်ဒါကြောင့်ဝစီကံကိုလည်းထိန်းသိမ်းတယ်တော့မနောကံဆိုတော့ကိုယ်စိတ်ကကိုဖြစ်နေတာဆိုတော့ကျန်တဲ့ပုဂ္ဂိုလ်တွေကိုထိရောက်မှုသိပြီးတော့မရှိဘူးဒါကြောင့်မို့မနောကံဟာတိလနဲ့မသက်ဆိုင်သေးဘူးပေါ့အဲကြောင့်မို့ဌာနကုသိုလ်ကိုလည်းပြုလုပ်ကြတယ်တိလကုသိုလ်ကိုလည်းစောင့်တည်ကြတယ်ဒီကုသိုလ်နှစ်ခုဟာဘုရားဝတ္တဝင်တွေမှာအခြေခံအားဖြင့်အဖြစ်များတဲ့ကုသိုလ်တွေလို့ပြောအောင်အဲ့တော့ကာယကံဝစီကံကောင်းသွားပြီဆိုတဲ့အခါမှာအရေးကြီးဆုံးကတော့စိတ်ထဲမှာဖြစ်ပေါ်မှုကကိုယ့်အတွက်ကောင်းကျိုးဆိုးကျိုးကိုဖြစ်စေနိုင်တာဖြစ်လို့အဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့မကောင်းတာတွေကိုဘာနဲ့ထိမ့်လဲဆိုတာကြတော့ဘာဝနာကုသိုလ်လုပ်ဖို့လိုတယ်ပေါ့ဘာဝနာကုသိုလ်ကိုအောင်မြင်အောင်လုပ်လိုက်လို့ရှိရင်စိတ်ကိုထိမ့်တဲ့လုပ်ငန်းအောင်မြင်သွားရင်ကာယကံဝစီကံလည်းထိမ့်ပြီးသားဖြစ်သွားတယ်လို့ဆိုတယ်သူကတော့လုပ်ဖို့နည်းနည်းခဲရင်းနဲ့အရာဖြစ်သည့်အတွက်ကြောင့်ဘာဝနာကုသိုလ်ကလှုပ်ဖြစ်တဲ့ပုဂ္ဂိုလ်ဟာရာခိုင်နှုန်းရော့တဲသွားတယ်နော်အဲ့တော့ဌာနကောင်းမှုလည်းလုပ်အောင်မှာပဲသီလဌာနကုသိုလ်လည်းလုပ်အောင်မှာပဲသီလကုသိုလ်လည်းလုပ်အောင်မှာပဲနောက်ထပ်တိုးမြင့်ပြီးလုပ်တဲ့ကုသိုလ်ကတော့ဘာဝနာကုသိုလ်ပဲဖြစ်တယ်အဲ့ဒီကုသိုလ်၃မျိုးရဲ့ရလကတစ်ခုနဲ့တစ်ခုအကျိုးရလချင်းမတူဘူးဌာနကုသိုလ်ရဲ့ကောင်းကျိုးကပေးကမ်းခြင်းဖြင့်သူတော်အစီကမေတ္တာတွေကိုရတယ်ဒါလက်ရှိရတယ်ပေးကမ်းခြင်းဖြင့်တစ်ဖက်သားမှာသုံးဆွဲစရာတွေရသွားတယ်အဲ့ဒီသုံးဆွဲစရာရတစ်ဖက်သားဟာသုံးဆွဲစရာရသွားလို့အသက်ရှင်သန်မှုယက်တည်မှုအတွက်အထောက်အကူဖြစ်သွားတယ်ဆိုလို့ရှိရင် reaction လို့ဆိုတဲ့တုံ့ပြန်မှုသဘောတရားအရာဌာနကုသိုလ်ကအကျိုးပေးပြီဆိုရင်ကိုယ်မှလည်းဘဝယက်တည်ဖို့အတွက်စားစရာဝတ်စရာနေစရာမကြမ်းမှာဆေးဝါးဆိုတာဒါတွေအကုန်လုံးကိုယ်မှဘဝရှင်သန်မှုအတွက်အလိုလျောက်ပြည့်စုံလာတတ်တယ်ပေါ့ဒါဌာနရဲ့အကျိုးလို့ပြောအောင်ဌာနရဲ့အကျိုးတရားတိုက်ရိုက်ကတော့ဘဝမှာပြည့်စုံမှုဆိုတာကိုရအဲ့ဒါနဲ့ပတ်သက်ပြီးတော့အလေးနဲ့ထားစဉ်းစားကြည့်မယ်ဆိုလို့ရှိရင်လောကမှာလူရည်လို့ဖြစ်လာကြတာတူတော်လဲပဲတချို့ပုဂ္ဂိုလ်တွေကချမ်းသာတဲ့အိမ်မှာလူဖြစ်တယ်တချို့ပုဂ္ဂိုလ်တွေကဆင်းရဲတဲ့အိမ်မှာလူဖြစ်တယ်တချို့ပုဂ္ဂိုလ်တွေကစာဝတ်နေရေးမပြည့်စုံကြဘူးတချို့ပုဂ္ဂိုလ်တွေကပြည့်စုံကြတယ်အဲ့ဒါတွေဟာဒီပုဂ္ဂိုလ်ရဲ့လက်ရှိဘဝလောက်ရနဲ့သက်ဆိုင်သလားလို့ဆိုမဟုတ်ဘူးမွေးကလေးကဆင်းရဲတဲ့အိမ်မွေးတဲ့ပုဂ္ဂိုလ်ဟာအစတည်းမပြည့်စုံတာပဲဖြစ်တယ်နော်ဘာမှမလုပ်ရပဲနဲ့ချမ်းသာတဲ့မိဘအိမ်မှာလူလာဖြစ်တဲ့ပုဂ္ဂိုလ်ကြတော့မွေးကလေးကသူကချမ်းသာလာတာဖြစ်တယ်အဲ့ဒီအကျိုးပေးနှစ်ခုကွာခြားတာကိုကြည့်ပြီးတော့ဌာနရှိသူမရှိသူဆိုတာခံမှန်းကြည့်လို့ရတယ်ပေါ့နော်ခံမှန်းကြည့်လို့ရတယ်
ဒီခံမှန်းကြည့်တာကိုအနုမာနလို့ခေါ်တယ်အနုမာနရဲ့အဓိပ္ပာယ်ကတော့အကြောင်းကိုကြည့်ပြီးတော့အကျိုးကိုသုံးသပ်တာအကျိုးကိုသိတာအကျိုးကိုကြည့်ပြီးတော့လည်းအကြောင်းတရားကိုသိတယ် inference လို့အင်္ဂလိပ်လိုသုံးတဲ့အနုမာနသူကတစ်ခုမြင်တာနဲ့ခြံတစ်ခုကိုသိနိုင်တယ်ဥပမာမဲ့ပင်လယ်ထဲမှာဖြစ်ပေါ်နေတဲ့လေဖိအားနဲ့ရဝန်းတို့ပင်လယ်ထဲမှာဆင်းနေတဲ့ရှားသီဥရုအနေထားကိုကြည့်ပြီးတော့ဘယ်နေ့မှမုန်တိုင်းဖြစ်လိမ့်မယ်တို့ဒါအကြောင်းဖြစ်ပေါ်နေတဲ့အကြောင်းတစ်ခုကိုကြည့်ပြီးတော့ဖြစ်ပေါ်လာမဲ့အကျိုးတရားကိုကျွတ်တင်ပြီးတော့ဟောကိန်းထုတ်တယ်အဲ့ဒါအနုမာနလို့ခေါ်တယ်သူကနော်မိကိုမြင်တာနဲ့မိမမြင်ရပါမယ်လို့မိကိုတွေတက်လာတာချင်းဟိုမှမိလောက်နေတယ်လို့ပြောကြတယ်ဒါလည်းမိကိုကအကျိုးမိရဲ့အကျိုးမိလောက်တာကအကြောင်းတရားအဲ့တော့အကျိုးကိုကြည့်ပြီးတော့အကြောင်းကိုခန့်မှန်းပြီးတော့ပြောဆိုတာတခါအကြောင်းကြည့်ပြီးတော့လည်းအကျိုးကိုခန့်မှန်းပြောဆိုတယ်ပင်ထဲမှာဖြစ်ပေါ်နေတဲ့အကြောင်းတရားကိုကြည့်ပြီးဖြစ်ပေါ်လာမဲ့အကျိုးတရားမုန်တိုင်းတို့ပိုးရွာတာတို့ဒါပြောရဖြစ်မယ်ဆိုကျွတ်တင်ပြောတယ်အဲ့ဒါကိုအနုမာနလို့ခေါ်တယ်အခုလေးပဲလူတယောက်ဟာချမ်းသာတဲ့မိဘအိမ်မှာလူလာဖြစ်တယ်ဆိုတဲ့သူဘဝတုန်းကဒါနကောင်းမှုတွေလုပ်ခဲ့တယ်လို့သူတို့သိလို့ရတယ်ပေါ့နော်ဆင်းရဲတဲ့မိဘအိမ်မှာစာဝတ်နေမပြည့်စုံတဲ့ဘဝနဲ့ရှင်ဆိုင်ရတယ်ဆိုတဲ့လူသားတယောက်ကိုတော့အတိတ်ဘဝတုန်းကဒါနနေခဲ့တယ်ကိုလို့သူတို့ပြောလို့ရပြန်တယ်ဒါကဘုရားဟောကြားတဲ့ကြောင်းကျိုးကြည့်ပြီးတော့အနုမာနညာနဲ့ဆင်ញင်သုံးသပ်မှုလို့ဆိုလို့အဲ့တော့ဒါနကောင်းမှုရဲ့အကျိုးတရားကတော့ဘဝမှာပြည့်စုံခြင်းဆိုတဲ့အကျိုးတရားကိုပေးတယ်တခါသီလကောင်းမှုကြတော့ဘာလဲလို့ဆိုရင်သီလကောင်းမှုလူတွေဟာဘဝရလာတဲ့အခါမှာတချို့ကငယ်လေးတွေကယောဂရတယ်အသက်တိုးကြတယ်တချို့ကတော့ကျမ်းမာတယ်အသက်ရှိတယ်ဒီနှစ်ဦးဟာဘာကြောင့်ကွဲနေရတယ်လဲဘာကြောင့်မတူရတာလဲသူလည်းလူပဲကိုယ်လည်းလူပဲဘာကြောင့်ကွဲရတယ်လဲဆိုအတိတ်ဘဝအကြောင်းတစ်ခုနဲ့သွားသက်ဆိုင်သွားပြန်တယ်ပါဏာတိပါဒလုံခဲ့တဲ့ပုဂ္ဂိုလ်ဟာဒီဘဝမှာသက်ရှိခြင်းကျမ်းမာခြင်းဆိုတာဖြစ်တယ်ပါဏာတိပါဒတွေများစွာကျွလွန်ခဲ့တဲ့ပုဂ္ဂိုလ်ကြတော့မွေးလာကလေးကယောဂတွေနဲ့အသက်အန္တရာယ်ပြုမဲ့ယောဂတွေဖြစ်နေတာတို့အသက်တိုးတာတို့ဒါတွေကြုံရပြန်ဒါလည်းပဲအတိတ်ကလုပ်ခဲ့တဲ့သီလကုသိုလ်နဲ့သီလနဲ့ပတ်သက်ပြီးတော့ဖြစ်တယ်လို့ဆိုလို့တချို့ပစ္စည်းဥစ္စာရှိတယ်မရှိဘူးသူများပစ္စည်းကိုယူခဲ့တဲ့ပုဂ္ဂိုလ်တွေကိုပစ္စည်းခဏခဏပြတ်တယ်ဆိုတာမျိုးဖြစ်တယ်နောက်တစ်ခါကာမိတုမိစ္ဆာစရာကျူးလွန်တဲ့ပုဂ္ဂိုလ်တွေကြတော့လူလောကအလယ်မှာခုံတိတ်ခါကင်းမဲ့ပြီးတော့လူမုန်းတာကိုခံရတယ်ဆိုတဲ့အကျိုးမုဒ္ဒဝါဒကျူးလွန်ရင်အဆွဆွဲခံရတယ်ဆိုတဲ့အကျိုးသူရမေရိယကျူးလွန်ခဲ့တဲ့ပုဂ္ဂိုလ်တွေကအုံနောက်ကြမ်းမပြေတာတို့မွေးလာကြတဲ့ကမပြည့်မစုံဖြစ်ပြီးတော့အသိဉာဏ်အားနေတာတို့ဒါမျိုးတွေဖြစ်လာတယ်အဲ့တော့ဘယ်ဟာပဲဖြစ်ဖြစ်အကြောင်းနဲ့အကျိုးဟာဒီလိုရှိလာတယ်အဲ့တော့ဒါနကောင်းမှုသီလကောင်းမှုရှိမရှိဆိုတာတွေဘဝရောက်လာတဲ့အခါမှာဒီအခြေအနေတွေကိုသုံးသပ်ပြီးတော့ဆုံးဖြတ်လို့ရတယ်လို့ပြောတယ်အဲ့တော့ဒါနကုသိုလ်သီလကုသိုလ်ဒီနှစ်ခုစလုံးကလည်းရှိရမယ်ကုသိုလ်တရားတွေပဲဒီကနေ့မြန်မာနှစ်ဆန်းတရက်နေ့မှာဘာဝနာကုသိုလ်ဖြင့်နှစ်သက်ကိုကြိုးဆိုခြင်းဆိုဘုန်းကြီးတို့တွေတိုးမြင့်တဲ့အနေနဲ့ဒါနတွေလုပ်ခဲ့ကြပြီသီလကုသိုလ်တွေလည်းလုပ်ခဲ့ကြပြီဒီနှစ်မှာတော့ဘာဝနာကုသိုလ်ကိုတိုးမြင့်ပြီးတော့ကြိုးစားကြည့်ကြမယ်လို့
ဒီနှစ်ကူတဲ့နှစ်အခါသမယမြန်မာနှစ်ကူနှစ်ဆန်းတရနေ့အခါသမယမှာစိတ်ဝင်စားပြီးတော့ဘာဝနာကုသိုလ်ကိုဘယ်လိုလုပ်ကြမလဲဒါနကုသိုလ်ဆိုတာကိုရှိတဲ့ပစ္စည်းကိုသူတစ်ပါးကိုပေးတာကမ်းတာလှူတာထောက်ပံ့တာဒါနကုသိုလ်သီလကုသိုလ်ဆိုတာကာယကံနဲ့ဝစီကံနှစ်ခုကိုစိကံနဲ့ထိမ့်သိမ့်တာအဲ့ဒါတွေပြီးအဲ့တော့ဘာဝနာကုသိုလ်ဆိုတာစိတ်ကိုထိမ့်တဲ့အလုပ်ဆိုလှူတာလို့ကုန်ကြစိတ်လည်းမရှိဘူးသီလလို့ပဲကာယဝဝစီကံထိမ့်စိတ်ထိမ့်တာမျိုးမဟုတ်ဖ ೇನೆ ကိုတယောက်တည်းနေပြီးတော့ကိုယ်စိတ်ကလေးကိုဘယ်လိုထိန်းကြောင်းမလဲဆိုတဲ့အလုပ်ပါပဲเนาะဘာဝနာကုသိုလ်ဆိုတာစိတ်ကိုထိန်းကြောင်းတဲ့အလုပ်ပဲလူဟာတယောက်တည်းနေပြီမဲ့လို့စိတ်ကိုမထိန်းကြောင်းလို့ရှိရင်စိတ်ကအမျိုးစုံတွေးနေတာပဲဖြစ်တယ်အဲ့တော့စိတ်ကိုထိန်းကြောင်းတာလေးကိုလှုပ်ချကြမယ်ပေါ့အဲ့ဒါဘာဝနာကုသိုလ်မြတ်စွာဘုရားကုသိုလ်တစ်ခုနဲ့တစ်ခုလေအစင်တန်းချင်းခွဲထားတယ်ဒါနကုသိုလ်တဲ့သီလကုသိုလ်ကတာလွန်မြတ်မြတ်တယ်အကျိုးပေးတဲ့အခါမှာတာတယ်ဆိုတာအကျိုးပေးတာကြတော့ပို့ပြီးတော့သီလဆိုပါစို့ဒါနကုသိုလ်ကပစ္စည်းဥစ္စာသာပေါ်များအောင်ဆွမ်းဆောင်ပေးတာဖြစ်တယ်သီလကုသိုလ်လို့သက်ရှိအောင်ကျမ်းမအောင်လုပ်ပေးတာမဟုတ်ဘူးသီလကုသိုလ်ကြတော့ဘဝမှာသက်ရှိတာကျမ်းမာတာဖြစ်အောင်လုပ်ပေးနိုင်တယ်အဲ့တော့ဘာဝနာကုသိုလ်ကြတော့အသက်ရှိတဲ့အခါမှာသီလကုသိုလ်သက်ရှိတာတဲ့ပို့ပြီးတော့တတန်းရင့်နဲ့တတန်းရှိတဲ့ဖြစ်မှာအဆင့်လို့ဟာမျိုးထီအောင်ဖြစ်တည်အောင်နောက်ဆုံးနိဗ္ဗာန်ထီအောင်ရောက်စေနိုင်တယ်ဆိုတော့သူကုသိုလ်ရဲ့အကျိုးကတော့အဆင့်အမြင့်ဆုံးဖြစ်တယ်ပေါ့နော်ဘာဝနာကုသိုလ်ဖြင့်နှစ်သက်ကိုကြိုးဆိုကြမယ်ဆိုရင်ဘာဝနာဆိုတာဘာကိုခေါ်ရလဲဘာဝနာကုသိုလ်ဆိုတာဘယ်လိုကုသိုလ်လဲလို့ဆိုရင်ဘာဝနာရဲ့အတိပ္ပယ်ကကိုယ်စိတ်ထဲမှာတတိစွမ်းအားတမာတိစွမ်းအားပညာစွမ်းအားတွေကိုတိုးမြင့်အောင်လေ့ကျင့်တာကိုဘာဝနာလို့ခေါ်တယ်ကိုယ်ရင်ထဲမှာတတိတွေပိုကောင်းလာအောင်တမာတိတွေပိုကောင်းလာအောင်အသိပညာတွေပိုကောင်းလာအောင်တိုးမြင့်ပြီးတော့လေ့ကျင့်ခြင်းလို့အဲ့ဒါကိုလေ့ကျင့်ခံလုပ်ကြစိတ်လေ့ကျင့်ခံပဲသူကစိတ်လေ့ကျင့်ခံလုပ်တယ်ဆိုတော့ကိုယ်အနေထားဘယ်လိုပဲနေနေကိုယ်ကာယအနေနဲ့တက်တက်တာတာနေပြီးတော့စိတ်အလုပ်ကိုလုပ်ချစိတ်အလုပ်ကိုလုပ်တယ်အဲ့တော့ဘာဝနာက2မျိုးရှိတယ်သမထဘာဝနာဝိပဿနာဘာဝနာလုပ်ငန်းနဲ့ပြောတဲ့အခါမှာခုနကကုသိုလ်နဲ့ပြောတဲ့အခါမှာဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်လို့တူခေါ်တယ်အခုသီလသမာဓိပညာဆိုတဲ့လက်တွေ့ကျင့်တဲ့သိက္ခာ3ရပ်နဲ့ပြောမယ်ဆိုလို့ရှိရင်သီလကျင့်စဉ်ပြီးရင်သမာဓိကျင့်စဉ်ပြီးပညာအဲ့တော့အဲ့ဒီဘက်ကပြောမယ်ဆိုရင်ဘာဝနာဆိုတာသမာဓိနဲ့ပညာကိုတိုးမြင့်အောင်လုပ်တဲ့ကုသိုလ်မျိုးပဲဖြစ်တယ်သမာဓိနဲ့ပညာကိုတိုးမြင့်အောင်လုပ်တဲ့ကုသိုလ်မျိုးအဲ့ဒါလို့လုပ်တဲ့အခါမှာသမထနဲ့ဝိပဿနာလို့ဆိုပြီးတော့2မျိုးရှိတယ်သမထကသမာဓိကိုဖြစ်အောင်ကြိုးစားခြင်းနဲ့ဝိပဿနာကပညာကိုဖြစ်အောင်ကြိုးစားခြင်းပဲမြန်မာလိုပြောမယ်ဆိုရင်သမာဓိဆိုတာစိတ်ကလေးညင်အောင်ထားမယ်ပညာဆိုတာအသိပညာတွေတိုးတက်လာအောင်လုပ်ပဲလို့သမာဓိနဲ့ပညာကိုတိုးမြင့်တဲ့အလုပ်ကိုဘာဝနာအလုပ်လို့ခေါ်တာပဲအဲ့ဒါဟာကုန်ကြစိတ်လည်းလုံးဝမရှိတဲ့ဟာအဖော်လည်းမလို့ကိုတယောက်တည်းနေပြီးတော့လုပ်လို့ရတဲ့ကိစ္စအဖော်မပါရင်ပို့ပြီးတော့အောင်မြင်မှုရှိတဲ့ကိစ္စဆို
ဒီဘာဝနာလို့ဟာဒီယရဏသုတ်ထဲမှာပါတယ်လို့လတ္တာမုထာနေဗုတိန်ပုံစမာနာဆိုလတ္တာမုထာဆိုကုန်ကြစိတ်မရှိဘဲနဲ့ရတယ်ရှိပဲတန်မိုးကြီးတယ်ဟာနော်ကုန်ကြစိတ်နဲတယ်ပေါ့ကုန်ကြစိတ်မပါပဲနဲ့အကုန်ကြမရှိတဲ့အရာအဲ့ဒါနဲ့ရတဲ့အကျိုးအမြတ်ကြတော့အမတမတန်မိုးကြီးတယ်လို့ဆိုတယ်ပေါ့အဲ့တော့ဒီသမထဘာဝနာဝိပဿနာဘာဝနာဒီနှစ်ခုရဲ့သဘောထားလေးကိုအရင်ကြည့်မယ်ဆိုလို့ရှိရင်သမထကဘာကိုလှုပ်တာလဲဝိပဿနာကဘာကိုလှုပ်တာလဲလို့ဆိုမြတ်စွာဘုရားကသမထအလုပ်ဆိုတာတဲ့တမာတိစိတ်ကိုတိုးမြင့်ပေးတာဖြစ်ပါတယ်လူတွေရဲ့တဏ္ဍမှာဖြစ်တဲ့စိတ်ကလေးကိုတမာတိတရားကိုတိုးမြင့်ပေးတာအဲ့တော့လူတွေရဲ့စိတ်ဆိုတာအငြိမ့်နေတာမှမဟုတ်တာလူကသာငြိမ့်နေပြီမဲ့လို့စိတ်ကဟိုတွေးလိုက်ဒီတွေးလိုက်အမြဲတမ်းရောက်ရက်ခတ်ပြီးတော့အာယုံရှိတဲ့ဘက်ကိုအမြဲရောက်တာစိတ်ဆိုတာဟိုအာယုံရောက်လိုက်ဒီအာယုံရောက်လိုက်ဒါကြောင့်မို့မြတ်စွာဘုရားကစိတ်ကိုဘာနဲ့ဥပမာပေးထားတော့ဆိုစိတ်ဟာမြောက်လို့ပဲတဲ့မြောက်တကောင်ဟာတစ်ပင်မော်နေတဲ့အခါမှာငြိမ်ငြိမ်လေးနေတာမဟုတ်ဘူးဟိုကိုင်းဆွဲလိုက်ဟိုဘက်ခုန်ကူးလိုက်ဒီကိုင်းဆွဲလိုက်ဟိုဘက်ခုန်ကူးလိုက်ဒီကိုင်းလွှတ်ချလိုက်နောက်တစ်ကိုင်းဆွဲလိုက်နဲ့စိတ်ဟာလည်းပဲအာယုန်ဒီပေါ်မှာဒီအာယုန်ကိုယူလိုက်ဒီအာယုန်ကိုလွှတ်ပြီးနောက်အာယုန်တစ်ခုပဲကူးသွားလိုက်စိတ်ကူးတယ်ဆိုတာဘာကိုကူးတာတော့ဆိုအာယုန်ဒီကူးတာဟိုအာယုန်ပဲကူးလိုက်ဒီအာယုန်ပဲကူးတာကိုစိတ်ကူးတယ်လို့ပြောတာနော်မြောက်ဟာတစ်ကိုင်းနေကိုတစ်ခုပြီးတစ်ခုကူးသလိုပဲဒီစိတ်ဟာလည်းဟိုကူးသွားလိုက်ဒီကူးသွားလိုက်နဲ့ကူးနေတာအဲ့ဒီလိုအငြိမ်မနေတဲ့အာယုန်ဒီပေါ်မှာရောက်ရက်ခတ်နေတဲ့စိတ်ကလေးကိုထိရမယ်ထိမဲ့အလုပ်တစ်ခုပဲအာယုန်တစ်ခုတည်းပေါ်မှာသတ်မှတ်ထားပြီးတော့ငြိမ်အောင်လုပ်တဲ့နေဟာသတ်မှတ်ထားပဲနော်အဲ့တော့အလွယ်ပြောကြမယ်ဆိုလို့ရှိရင်ဘုန်းကြီးတို့အသက်ရှူနေတာ24နာရီလုံးအသက်ရှူနေကြတာဒါပေမဲ့အသက်ရှူနေတာကိုတတိထားမိတဲ့အချိန်ဆိုတာအလွန်နည်းပါတယ်တခြားတွေပဲတွေးနေတာကိုယ်ခန္ဓာမှာဘာတွေဖြစ်နေတယ်ဆိုတာကိုစဉ်းစားမိတာအလွန်နည်းတယ်အဲ့တော့နှာခေါင်းကအသက်ရှူနေတာလေးပေါ်မှာတဏှာကြီးလောက်အာယုံစိုက်ချိမယ်တနေ့တာအာယုံစိုက်ကြည့်မယ်ဒီအာယုံလေးမှတပါတခြားအာယုံတွေကိုလွတ်ထားလိုက်မယ်ဆိုပြီးတော့ထွက်လေဝင်လေထွက်တာအသက်ရှူသွင်းလိုက်တာလေးရယ်ရှူထုတ်လိုက်တာလေးရယ်အဲ့ဒီနှစ်ခုပေါ်မှာစိတ်ကလေးကိုဘလောက်ထိအောင်ထိန်းထားနိုင်တယ်လဲဆိုတာစူးစမ်းကြည့်တာအဲ့ဒါသမထပဲနော်တို့ပြောလို့ရှိရင်အာယုလေးတစ်ခုပေါ်မှာစိတ်ကိုဘလောက်ကြာအောင်ထားနိုင်တယ်လဲအဲ့လိုပဲလှုပ်ကြည့်ဘလောက်ကြာအောင်ထားနိုင်တယ်လဲဆိုတဲ့အခါမှာအဖြေသိလာမှာစိတ်ရဲ့မငြိမ်သက်မှုတွေကိုအဖြေသိလာမှာပဲဖြစ်တယ်ပေါ့အဲ့ဒါကိုစိတ်မပြတ်ဖဲနဲ့အောင်မြင်သည်ထိအောင်ဆက်လက်ပြီးတော့ကြိုးစားအဲ့ဒီကြိုးစားခြင်းဖြင့်စိတ်ကလေးဟာတိုးတက်မြင့်မားလာပြီးကိုထားတဲ့နေရာပေါ်မှာနေသွားပြီဆိုရင်ဒါသမထရဲ့လုပ်ငန်းဒီကစိတ်ကလေးကိုငြိမ်အောင်လုပ်တာဒါကြောင့်မို့သမထောဘာဝိတောစိတ်တံသမာဓိယတိသမထကိုတိုးတက်အောင်လုပ်လို့ရှိရင်သမာဓိစိတ်ကလေးကတိုးတက်လာတယ်အာယုန်ဒီပေါ်မှာရှောက်ပြေးနေတာမရှိတော့ဘဲနဲ့ငြိမ်သွားတယ်အဲ့ဒါကိုပဲသမထရဲ့အဓိပ္ပာယ်ကိုဖွင့်ဆိုတဲ့အခါမှာနိဝရဏတရားတွေကိုငြိမ်းအေးစေတတ်လို့သမထလို့ခေါ်တာအဲ့တော့နိဝရဏတရားဆိုတာစိတ်လေးကအာယုန်ဒီပေါ်မှာပြေးတယ်ဆိုတာ
ဘာနဲ့ပြေးနေတာတော့သူတူးတဲ့ပြေးတာလားလို့ဆိုမဟုတ်ဘူးလိုချင်စရာအာယုံဆိုရင်လောဘနဲ့မုန်းတိစရာအာယုံဆိုရင်ဒေါသနဲ့အငြိမ်မတည်တတ်တဲ့ဥဒိစ္စနဲ့ပူစရာတွေတွေးမိရင်ကုတ်ကုတ်စာနဲ့ကောင်းတဲ့အာယုံပေါ်တင်လိုက်ရင်စိတ်လေးကမလန်းမဆန်းတွန့်ဆုတ်သွားတဲ့ဌိနမိဋ္ဌာနဲ့လုပ်ငန်းစဉ်ကိုတွေးလိုက်ရင်တန်တရားဝင်လာတဲ့ဝိသိကိစ္စနဲ့ဆိုဒီနိဝရဏတရားတွေနဲ့သူကလုံးလက်ခံခဏလိုအာယုတစ်ခုရဲ့ပုံမှာစိတ်လေးငြိမ်အောင်လုံးလိုက်လို့ရှိရင်လောဘဆိုတာလေသူနဲ့လာမတွဲတော့ဘူးဒေါသကလည်းသူနဲ့မတွဲတော့ဘူးပြန်လွင်နေတဲ့ဥဒိစ္စစိတ်ပူတာတွေလည်းလာမတွဲတော့ဘူးစိတ်မလန်းဆန်းတာတွေလည်းလာမတွဲတော့ဘူးတန်တရားတွေလည်းလာမတွဲတော့ဘူးねဒီအာယုံလေးတစ်ခုရဲ့ပုံမှာသူဟာငြိမ်သက်အေးချမ်းသွားတာသမထလို့ပြောတာပဲเนาะအဲ့ဒါဟာပြောသလောက်တော့မလွယ်ဘူးပြောသလောက်တော့မလွယ်ဘာလို့မလွယ်တာတော့ဆိုလူရဲ့စိတ်ကပြေးလွှားနေတယ်ဆိုတာအာယုန်ဒီပေါ်မှာလှက်ပတ်ပြီးသွားလာနေတာဖြစ်လို့သူ့ကိုထိမ့်ချုပ်ရတာလွယ်တာတော့မဟုတ်ဘူးသို့တော့မလွယ်လို့လွတ်ထားမလားလို့ဆိုလွတ်မထားထိမ့်ချုပ်ကြည့်လွတ်ပါများလို့ရှိရင်ကိုကအနိုင်ရလာမှာပဲဖြစ်တယ်အနိုင်ရသည့်ထိအောင်ကြိုးစားကြည့်ပါဒါသမထလို့ခေါ်တယ်နော်အရာစကားနဲ့ပြောအလွယ်လေးဖြစ်အောင်သမထဆိုတာအာယုန်တစ်ခုတည်းပေါ်မှာစိတ်ကိုငြိမ်အောင်ထိန်းတာအဲ့တော့အာယုန်ဆိုတဲ့နေရာမှာလည်းပဲကောင်းတဲ့အာယုန်မကောင်းတဲ့အာယုန်ဖြစ်လောဘဖြစ်တဲ့အာယုန်ပေါ်မှာသွားထိန်းလို့မရဘူးဒေါသဖြစ်တဲ့အာယုန်ပေါ်မှာထိန်းတာမဟုတ်ဘူးနော်ငြိမ်သက်အေးချမ်းပြီးအပြစ်ကင်းတဲ့အာယုန်လေးတစ်ခုပေါ်မှာစိတ်ငြိမ်အောင်ထိန်းရမှာခုနထွက်လေဝင်လေဆိုတာလောဘဖြစ်เสียလည်းမရှိဘူးလေလောဘဖြစ်เสียမရှိတဲ့အာယုန်ပေါ်မှာစိတ်ကလေးကိုငြိမ်အောင်ထိန်းတာအဲ့ဒါကိုမြတ်စွာဘုရားကသမထဆိုတာတဲ့သူ့ကိုတိုးတက်လာအောင်လုပ်လို့ရှိရင်တမာတိစိတ်တွေဟာလည်းပဲတိုးတက်လာပါတယ်တဲ့ဒါပြင်တမာတိစိတ်တွေတိုးတက်လာတယ်ဆိုလို့ရှိရင်သူ့ရဲ့ရလကပါတော့ဆိုလို့တွေ့တာမှုဆိုတဲ့ရာဂကိုဖယ်ရှားနိုင်ခြင်းပဲဖြစ်ပါတယ်ဒါရာဂတွေဖယ်ရှားတာတော့မဟုတ်ဘူးကိရိတာတွေကိုဖယ်ရှားနိုင်တယ်လို့ဆိုလိုတာပဲเนาะအာယုန်လေးတစ်ခုတည်းပေါ်မှာစိတ်ဟာငြိမ်သွားပြီဆိုလို့ရှိရင်ကာမိဆန္ဒဆိုတဲ့ကာမဂုဏ်အာယုန်ခံစားခြင်းနဲ့ရာဂကိုထိန်းချုပ်ပြီးသားဖြစ်သွားတယ်မုန်းတီးတဲ့ဒေါသကိုလည်းထိန်းချုပ်ပြီးဖြစ်သွားတယ်ကြံတဲ့និဝရဏတွေအလုံးကိုလည်းထိန်းချုပ်ပြီးသားဖြစ်သွားတယ်ဒါသူကရက်လက်ရှိတယ်သမထလှုပ်လိုက်လို့ရှိရင်အဓိကရာဂကိုထိန်းချုပ်ပြီးသားဖြစ်သွားတယ်တဲ့ဒါကသမထနောက်ဘာဝနာလုပ်ငန်းတစ်ခုကျတော့ဝိပဿနာလို့ခေါ်တယ်ဝိပဿနာဆိုတာစိတ်ကိုထိန်းချုပ်ထားတာမဟုတ်ဘဲနဲ့တဘာဝတရားတစ်ခုကိုဆင်ခြင်သုံးသပ်ပြီးသိအောင်ကြိုးစားတာဥပမာဘာနဲ့တူတော့ဆိုလို့ရှိရင်စိတ်တို့ကြောက်တို့တမိုးကြီးတဲ့အရာတစ်ခုကိုဝယ်မယ်ဆိုလို့ရှိရင်ဘာကြည့်တာတော့သူကအပြစ်ဘာအပြစ်တွေရှိသလဲအပြစ်ကင်းသလားအပြစ်ရှိသလားဆိုစိတ်တို့ကြောက်တို့ကိုယ့်ရဲ့နီးပညာနဲ့မျက်စိကထိုးပေါက်မမြင်နိုင်လို့ရှိရင်မှန်ဘလူးနဲ့နော်ကြည့်တဲ့ကရိယာနဲ့စမ်းသပ်ပြီးတော့အပြစ်နာစာကိုရှာကြည့်တာအဲ့တော့ဝိပဿနာဆိုတာလေအဲ့ဒီလိုစိတ်တို့ကြောက်တို့ကိုအပြစ်ရှာကြည့်တယ်လို့ကိုယ့်ရဲ့တဏ္ဍာမှာဖြစ်နေတဲ့ခန္ဓာအာရဏဓာတ်တွေကိုရှာကြည့်တာအပြစ်ရှာကြည့်တာတော့အဲ့တော့အပြစ်မရှာဘူးတာမန်ကြည့်မယ်ဆိုရင်စိတ်ဟာစိတ်ပဲကြောက်ဟာကြောက်ပဲဒီလိုပဲတွေ့ပါပဲအပြစ်မရှာပဲနေလို့ရှိရင်ရှုံးတဲ့တရားတွေရဲ့အပြစ်ကိုတွေ့မှာမဟုတ်ဘူးအဲ့တော့ဝိပဿနာနဲ့အသိပညာနဲ့စူးစိုက်ပြီးတော့အပြစ်ရှာလိုက်တဲ့အခါမှာ
ဒီနေရာမှာမကောင်းတာလေးပါနေပါလားကြောက်ဆိုလို့ရှိရင်မကောင်းတဲ့အပြစ်အနာစာတွေပါနေပါလားစိတ်မှာဆိုလဲမကောင်းတဲ့ဟာတွေပါနေပါလားလို့ဆိုတာသူအပြစ်တွေ့လာတဲ့အခါမှာတမိုးကြီးကြီးပေးတော့မှမဟုတ်တော့ဘူးအဲ့ဒီပုံမှာဒီအမှန်တရားကိုသိလာတယ်အဲ့ဒီလိုအမှန်တရားသိအောင်ဝိပဿနာဉာဏ်ဆိုတာရှုံးနံသင်္ခါရတရားတွေကိုပြစ်ရှာပြီးတော့ကြည့်တယ်အဲ့ဒီအပြစ်ရှာကြည့်လို့အပြစ်တွေ့တဲ့အခါမှာငကိုယ်တော့ကအပြစ်မမြင်ဘူးတမိုးကြီးတယ်လို့ထင်ခဲ့တယ်အပြစ်ရှာကြည့်လို့အပြစ်မြင်လာတဲ့အခါမှာဝိပဿနာတရားပွားတော့ဘာအကျိုးရတော့ဆိုတော့အမှန်မမြင်ခြင်းဆိုတဲ့အဝိဇ္ဇာကိုဖယ်ရှားနိုင်ခြင်းအကျိုးရတယ်သူအမှန်မသိပဲနဲ့မှားနေတာဒါလေးကသိကောင်းတဲ့စိတ်ပဲဒါလေးကသိကောင်းတဲ့ကြောက်ဖဲလို့တမိုးတွေကြီးတယ်လို့ထင်လာတဲ့ဟာအပြစ်တွေ့လိုက်တဲ့အခါနဲ့တမိုးကရောချသွားတယ်အဲ့ဒါလိုပဲအဝိဇ္ဇာဆိုတဲ့အမှန်မသိမှုကိုဝိပဿနာတရားတို့ပွားအထုတ်လိုက်လို့ရှိရင်အဲ့ဒါပျောက်သွားတယ်အဲ့လိုပျောက်သွားတာဟာဘာကြောင့်လဲဆိုပညာတွေအသိပညာတွေကိုယ်ရင်ထဲမှာရောက်လာလို့ပဲအမှန်တရားကိုသိတဲ့ပညာရောက်လာတယ်အမှန်တရားကိုသိတဲ့ပညာရောက်လာလို့ရှိရင်အဝိဇ္ဇာဆိုတဲ့မသိမှုတွေးဝေမှုအကောင်းထင်မှုဆိုတာတွေကရောကျသွားတယ်လို့အဲ့တော့ဘာဝနာလုပ်ငန်းမှာသမထဘာဝနာကိုပွားခြင်းဖြင့်ရာဂကိုထိန်းချုပ်နိုင်တယ်ဝိပဿနာဘာဝနာကိုပွားခြင်းဖြင့်အဝိဇ္ဇာကိုထိန်းချုပ်နိုင်တယ်ဒီနှစ်ခုပဲเนาะရာဂကိုထိန်းချုပ်ခြင်းနဲ့အဝိဇ္ဇာကိုထိန်းချုပ်ခြင်းဒီတစ်ခုထိန်းချုပ်လိုက်တာနဲ့မတိရာရဲ့တွေ့တာရဲ့ဒီနှစ်ခုဟာရှင်းသွားတယ်လူတွေရဲ့တဏ္ဍာမှာဒုက္ခပေးနေတာတရားတွေရဲ့တဏ္ဍာမှာဒုက္ခပေးနေတာတွေ့တာမှုနဲ့အမှန်မသိမှုပဲတွေ့တာမှုကိုတဏှာလို့လည်းခေါ်တယ်အမှန်မသိမှုကိုအဝိဇ္ဇာလို့ခေါ်တယ်ပရိစ္ဆသမုပ္ပါလဲသွားတာပဲကြည့်လိုက်ပထမမှာအဝိဇ္ဇာဆိုတဲ့အမှန်မသိမှုကစလာပြီးတော့နောက်ပိုင်းကျတော့တဏှာနဲ့သွားပြန်တယ်အဲ့ဒါကိုဝိရမူလဆိုပြီးတော့အဝိဇ္ဇာမှာမူလနှစ်ဖြာဆိုပြီးပြောတာနော်တန်တရားလဲနေတာသူတို့နှစ်ခုကြောင့်လဲနေတာအမှန်မသိမှုရဲ့အမှန်မသိမှုချင်းကြောင့်တွေ့တာမှုရဲ့အဲ့ဒီနှစ်ခုနဲ့မှားပြီးရင်မှားထပ်တလဲလဲမှားပြီးတော့အမှားတန်တရားကမထွက်နိုင်တာဒီနှစ်ခုပဲအဲ့ဒီနှစ်ခုကိုထိန်းချုပ်တဲ့လုပ်ငန်းကိုသမထဘာဝနာဝိပဿနာဘာဝနာလို့ခေါ်တာသမထဘာဝနာဖြင့်တွေ့တာမှုကိုထိန်းချုပ်လိုက်တယ်ဝိပဿနာဘာဝနာဖြင့်အမှန်မသိမှုကိုထိန်းချုပ်လိုက်တယ်အဲ့ဒီခါမှာလူဟာလမ်းမမော်ရောက်သွားတယ်လမ်းမမော်ရောက်သွားတယ်ဒါကြောင့်မို့ဘာဝနာတရားကတော့ဘုရားတရားတော်တွေထဲမှာအမြင့်ဆုံးကုသိုလ်ဖြစ်တယ်ပေါ့အမြင့်ဆုံးကုသိုလ်ဖြစ်တယ်ကဲဟုတ်ပြီအဲ့ဒီအမြင့်ဆုံးကုသိုလ်ကိုလုပ်တော့မယ်ဆိုရင်လုပ်ဖို့လုပ်နည်းအကျဉ်းချုပ်လေးကိုပြောရမယ်ဆိုလို့ရှိရင်နီလန်းနှစ်သွယ်နဲ့အကောင့်ထဲပေါ်ရဘာဝနာလုပ်တဲ့အခါမှာသမထကစမလားဝိပဿနာစမလားအဲ့ဒီစတာနှစ်ခုရှိတယ်သမထကစပြီးတော့ဝိပဿနာကိုသွားတဲ့နည်းရတနည်းဝိပဿနာကစပြီးတော့သမထသွားတာကတနည်းလို့သူတို့နှစ်ခုတစ်နှစ်ပေါ့နော်သမထကစမယ်ဝိပဿနာကစမယ်ဒီနှစ်ခုဟာနှစ်ခုစလုံးလုံးရမှာပဲသမထကနေဝိပဿနာသွားမယ်သို့မဟုတ်ဝိပဿနာကနေသမထသွားမယ်အဲ့နှစ်ခုစလုံးလုံးရမှာတချို့
ဟောပြောနေတာလေးတွေရှိတယ်သမထမလုံးရဘူးလို့ဝိပဿနာပဲလုံးရမလို့ဆိုတာအဲ့ဒါတွေကတချို့ဟာကြတော့စကားလွန်နေတာတွေဖြစ်တယ်နော်စကားလွန်နေတာတွေဖြစ်တယ်နားမရောက်မှုလို့တယ်အဲ့ဒါသမထရောဝိပဿနာရောသမထဆိုတာတမာတိကိုပြောတာဝိပဿနာဆိုတာပညာကိုပြောတာလောကမှာတွေကြီးပဲအကုန်လုံးနော်တိဆောက်မှာတွေကြီးပဲအကုန်လုံးအဲ့တော့သွားတဲ့အခါမှာဘာဝနာလုပ်တဲ့အခါမှာသမထကစပြီးတော့ဝိပဿနာသွားမလားဝိပဿနာစပြီးတော့သမထကိုသွားမလားလို့လမ်းတစ်သွယ်ရှိတယ်နှစ်သွယ်စလုံးပယ်လမ်းပဲဖြစ်ဖြစ်သွားလို့ရမယ်သွားရမယ်သို့တော့နောက်ဆုံးလမ်းတစ်ခုဟာပူပေါင်းသွားတာကြည့်ပဲအကုန်လုံးလမ်းမှန်မို့ပဲလို့တယ်ကဲအဲ့ဒီတော့သမထကစဖို့သမထကနေဝိပဿနာသွားဖို့လေးကိုကြည့်ရအောင်ဘယ်လိုသွားမလဲလို့ဆိုပထမအားတဲ့ကိုယ်ရင်နဲ့နှလုံးထဲမှာဥပ္ပစာရသမာဓိပဲဖြစ်စေအပ္ပနာသမာဓိပဲဖြစ်စေစိတ်ကလေးငြိမ်အောင်အရင်လုပ်လိုက်ပါအဲ့ဒါဘာနဲ့လုပ်မလို့ဆိုရင်ခဏထွက်လေဝင်လေလေးပေါ်မှာပဲဖြစ်စီဒါလွယ်လို့ပြောတာပဲအာယုံပဲဖြစ်ဖြစ်ရပါတယ်နော်ထွက်လေဝင်လေလေးပေါ်မှာစိတ်ကိုစိုက်ထားလိုက်စိတ်ကိုစိုက်ထားလိုက်လို့ဘယ်တိုင်းတာထိအောင်ကိုထိန်းနိုင်ပြီလဲဘယ်တိုင်းတာထိကိုစိတ်လေးကငြိမ်သွားပလဲဆိုတာကိုကြည့်ဇန်အဆင့်မရောက်သေးတာကိုဥပ္ပစာရသမာဓိလို့ခေါ်တယ်ဇန်အဆင့်ရောက်သွားရင်အပ္ပနာသမာဓိလို့ခေါ်တယ်ဇန်အဆင့်ရောက်သွားရင်တော့သူကအပ္ပနာဆိုတာထည့်ထားလိုက်တယ်လို့ငြိမ်သွားတာဥပမာနာယံတစ်ခုကိုဒီတစ်ခုဆိုပါစို့စတစ်ကာလေးနဲ့ကတ်လိုက်တယ်ဆိုရင်အဲ့နာယံကိုကတ်သွားတာအပ္ပနာဆိုတာအာယုန်နဲ့စိတ်အဲ့လိုကတ်သွားတာကိုပြောတာကွာမသွားတော့ပဲနဲ့အမြဲတမ်းဒီအာယုန်လေးပေါ်မှာစိတ်ဟာဝင်ရောက်တွေ့ကတ်သွားတယ်လို့ဖြစ်သွားတဲ့ဟာမျိုးအပ္ပနာအဲ့ဒီအဆင့်မရောက်ရင်လည်းပဲပုတုံခွာတုံလေးပေါ့အာယုံပေါ်မှာစိတ်ကလေးကရောက်သွားလိုက်ပြန်လာလိုက်တိုးတော့ရောက်တဲ့အချိန်ကများတယ်ခွာတဲ့အချိန်ကနည်းတယ်ဆိုရင်ဒါဥစ္စာရသမာဓိအဆင့်ပေါ့နော်ကိုထားတဲ့အာယုံလေးပေါ်မှာစိတ်ဟာအတော်အသင့်ကိုငြိမ်သွားပြီကိုလွတ်တဲ့နေရာကိုစိတ်လေးကငြိမ်သွားပြီဆိုရင်ဒါဥပ္ပစာရသမာဓိအဲ့ဒီဥပ္ပစာရသမာဓိအပ္ပနာသမာဓိကိုအရင်တီးထောင်လိုက်တယ်တီထောင်ပြီးတော့တမာရီလေးရလာပြီလို့ဆိုတာနဲ့အဲ့ဒီအာယုံကနေပြီးဆုတ်ခွာလိုက်တယ်ခေါင်းကထွက်လေဝင်လေလေးရှုနေတဲ့ထက်လေဝင်လေပေါ်မှာစိတ်ကလေးငြိမ်နေတယ်ဆိုရင်အဲ့ဒီပေါ်ကစိတ်ကိုဆုတ်ခွာလိုက်ပြီးတော့ထွက်လေဝင်လေလေးနဲ့အလုံးလုံးနေတဲ့စိတ်ကိုပြန်ကြည့်လိုက်တာနော်အာယုံကိုမကြည့်တော့ဘဲနဲ့ထွက်လေဝင်လေလေးနဲ့လှုပ်ရှားနေတဲ့စိတ်ကလေးကိုပြန်ပြီးတော့ရှုတာအဲ့ဒါကြတော့ဝိပဿနာဖြစ်သွားရောသူကသမထကခုနထွက်လေဝင်လေအာယုံပေါ်မှာကြည့်တာကသမထထွက်လေဝင်လေလေးပေါ်မှာဖြစ်နေတဲ့စိတ်အခြေအနေကိုပြန်ကြည့်တာကြတော့ဝိပဿနာလို့ဒီနားလေးတွေကပ်ပြီးပြောင်းလိုက်တာအဲ့တော့ထွက်လေဝင်လေလေးပေါ်မှာဖြစ်နေတဲ့စိတ်အခြေအနေဆိုတာဘာတော့ထွက်လေဝင်လေလေးရဲ့လှုပ်ရှားမှုလေးကိုတတိပြုနေတဲ့တတိလားသို့မဟုတ်ထွက်လေဝင်လေလေးပေါ်မှာစဉ်းစားနေတဲ့တွေးနေတဲ့အတွေးလားသို့မဟုတ်ထွက်လေဝင်လေလေးပေါ်မှာကျင့်တတ်နေတဲ့ပိဋိနဲ့ဒုက္ခလားထွက်လေဝင်လေလေးပေါ်မှာစိတ်ကလေးငြိမ်နေတဲ့အငြိမ်ကလေးကိုကြည့်မှလားဆိုအဲ့ဒါတွေကြတော့နန္တရားလို့ခေါ်တယ်အဲ့ဒီနန္တရားကိုရှုလိုက်တယ်အဲ့ဒီစိတ်ကလေးတွေကိုရှုလိုက်တယ်ဒီတဲ့ထင်ရှားအောင်ပြောမယ်ဆိုရင်ကိုယ်ကထွက်လေဝင်လေလေးကိုရှုနေတာစိတ်နဲ့ပဲရှုနေတာကိုတမာတိထွက်လေဝင်လေလေးကိုအာရုံပြုပြီးစိတ်နဲ့ရှုနေတဲ့အဲ့ဒီရှုနေတဲ့စိတ်ကလေးကိုကြည့်လိုက်လို့ရှင်ထွက်လေလေးပေါ်လိုက်ဒီစိတ်လေးကဝင်လာလိုက်ဝင်လေလေးပေါ်လာလိုက်ဒီစိတ်ကလေးကဝင်လာလိုက်
ထွက်လေဝင်လေလေးပေါ်မှာစိတ်ကလေးကရောက်ပြီးတော့လာတယ်ထိတာလေးကိုတိလာတယ်ဆိုရင်ဒါဖတ်တာပဲဖတ်တာရဲ့သဘောလေးကိုကိုယ်ကြည့်လာလို့ရတယ်ထွက်လေဝင်လေလေးကိုတိနေတယ်ဆိုတော့အတိလေးကိုကြည့်လိုက်လို့ရှိရင်ဒါစိတ်ပဲဝိညာဉ်ပဲစိတ်ကလေးကတိတယ်ထွက်လေဝင်လေလေးမှာရှူရတာညင်တာတယ်ကောင်းတယ်လို့အတွေးလေးကိုကြည့်လိုက်မယ်ဆိုရင်ဒါဝေဒနာအဲ့တော့ဖတ်တာကိုလည်းရှုလို့ရတယ်ဝေဒနာကိုလည်းရှုလို့ရတယ်ဒီစိတ်ကိုလည်းရှုလို့ရတယ်ဆိုအဲ့ဒီဖတ်တာဝေဒနာစိတ်လို့ဆိုတဲ့အခြေအနေလေးတစ်ခုကိုသိလိုက်ပြီဆိုရင်ဒါဝိပဿနာပဲရောက်သွားပြီစိတ်ကိုရှုတာဝိပဿနာအဲ့လက်တလုံးကြားလေးထဲမှာခုနတုန်းကထွက်လေဝင်လေပေါ်မှာထွက်လေဝင်လေဆိုတဲ့အာယုံပေါ်မှာဖြစ်နေတဲ့စိတ်ကလေးကထွက်လေဝင်လေအာယုံကိုပဲကြည့်နေလို့ရှိရင်သမထအဲ့ဒီထွက်လေဝင်လေဒီပေါ်မှာဖြစ်နေတဲ့စိတ်ကိုနောက်စိတ်တစ်ခုနဲ့ပြန်ကြည့်လိုက်တဲ့အခါဝိပဿနာဖြစ်သွားတယ်အဲ့ဒီနောက်စိတ်တစ်ခုလိုအပ်တာပေါ့နော်ပြန်စဉ်းစားတာအဲ့တော့ပစ္စုပန်ဆိုတာစိတ်ဆိုတာကြတော့တဲ့ပစ္စုပန်ကြီးဖြစ်လို့မရဘူးသူစိတ်ဟာနှစ်ခုပြူးမဖြစ်ဘူးတစ်ခုတည်းပဲဖြစ်တယ်သူအဲ့တော့ရှေ့စိတ်ရှေ့ကဖြစ်သွားရင်နောက်ကလိုက်ကြည့်တာပဲအရေးကြီးတာနောက်ကလိုက်ကြည့်ဖို့ပဲအရေးကြီးတာရှေ့ကဖြစ်သွားတဲ့စိတ်တွေကိုနောက်ကနေလိုက်ကြည့်ကပ်ပြီးတော့ကြည့်နိုင်လေတမာရီစွာပညာစွာအကောင်းလေးကတ်နိုင်လေပညာစွာတမာရီစွာအကောင်းလေးပဲကျဲနေသေးလို့ရှိရင်တော့ဈာထဲမှာကိလေသာတွေဝင်လာတယ်ကျဲနေတယ်ဆိုတာအတော်လေးတတိယမှပြန်ပြီးတော့စဉ်းစားမိတယ်ဆိုရင်ဒီဈာထဲမှာဝင်သွားပြီသူကနော်အဲ့ဒါတွေမဝင်အောင်ကပ်ပြီးတော့သိနေအောင်ကြိုးစားရမယ်စိတ်ဆွမ်းအားမြင့်လာရင်ကပ်ပြီးတော့သိမယ်အဲ့တော့အချုပ်ကိုပြန်ပြောမယ်ဆိုရင်ထွက်လေဝင်လေကြည့်နေတဲ့စိတ်ကလေးဖြစ်နေတာကသမထစိတ်အဲ့ဒီသမထစိတ်လေးကိုနောက်စိတ်တစ်ခုကနေပြီးတော့စိတ်ကလေးရဲ့လှုပ်ရှားနေတဲ့သူ့အလုံးလုံးနေတာကိုပြန်ဆောင်ကြည့်တာကြတော့ဝိပဿနာသမထနဲ့ဝိပဿနာအဲ့လိုဖြစ်သွားတယ်နော်အဲ့ဒါသမထကအရင်ဝိပဿနာကနောက်ဝိပဿနာပဲကူးသွားပြီဆိုတဲ့အခါကျတော့အရှိန်ရလာတဲ့အခါဘာဖြစ်တုံးဆိုရင်သမ္မာဒိဋ္ဌိဆိုတဲ့စိတ်လေးရဲ့သဘာဝကိုသိမှုသမ္မာသင်္ကပ္ပဆိုတဲ့အဲ့ဒီပေါ်မှာတွေးကြံနေမှုသမ္မာဝါယာမလို့ဆိုတဲ့ဆက်လက်ကြိုးပမ်းနေမှုသမ္မာတတိဆိုတဲ့အာယုစူးစိုက်မှုနဲ့သမ္မာသမာဓိဆိုတဲ့စိတ်တည်ငြိမ်မှုဆိုတဲ့ဒီမက္ခင်၅မျိုးဖြစ်ပေါ်နေတဲ့အချိန်အဲ့ဒါကိုပုပ္ပပကမက်လို့ခေါ်တယ်သူတို့၅ဦးဟာဟန်ချက်ညီညီနဲ့အလုံးလုံးလာဒီအာယုံပေါ်မှာဟန်ချက်ညီပြီးတော့တကယ်ကိုအစွမ်းထက်လာပြီဆိုတဲ့အခါကျတော့သူတို့၅ခုစလုံးဟာတစ်ခုစီအလုံးလုံးတာမဟုတ်ဘဲနဲ့အလုံးပေါင်းပြီးတော့တဆူတဲ့အလုံးလုံးသွားပြီဆိုလို့ရှိရင်တော့ဒါလောကုတ္တရာမက်ပေါ်တယ်လို့ပြောတာပေါင်းသွားရင်သူတို့၅ခုဟာပေါင်းသွားတယ်မပေါင်းသေးဘူးဆိုလို့ရှိရင်တော့ဝိပဿနာမဲ့သူတို့၅ခုစလုံးဟာတပေါင်းနဲ့ဖြစ်သွားပြီတခုတည်းလို့ဖြစ်သွားပြီဆိုတဲ့အခါမှာလောကုတ္တရာမဲ့အဲ့ဒီလောကုတ္တရာမဲ့ဆိုတာပေါ်လာလို့ရှိရင်ဆိုင်ရာတန်ရောစဉ်တရားတွေကိုလည်းဖယ်ရှားတယ်ကိလေသာရဲ့အနုတ္တယဓာတ်တွေကိုလည်းပဲဖယ်ရှားပြလိုက်တယ်သူကြတော့စွန့်ထက်တဲ့ဟာဖြစ်တယ်အဲ့ဒီအဆင့်ရောက်သွားလို့ရှိရင်တမက်တဖို့ရသွားတာလို့ပြောတာနော်ဒါကနီးတနီးနောက်ဒုတိယနီးတနီးနဲ့ပြောမယ်ဝိပဿနာကစမယ်သမထမလုပ်ဘူးဟုတ်ပြီဝိပဿနာကစမယ်ဆိုလဲစလို့ရတယ်ကမ္မဋ္ဌာန်းထိုင်လိုက်ပြီထိုင်တဲ့အခါမှာခုနကထွက်လေဝင်လေတို့ဘာလို့မကြည့်တော့ပဲနဲ့တိုက်ရိုက်ကိုယ်တဏ္ဍာမှာထင်ရှားနေတာကိုယ်ဉာဏ်ထဲမှာပေါ်လွင်တာထိုင်လိုက်တာနဲ့တပြိုင်နက်ကိုယ့်ရဲ့ထိုင်ကုန်နဲ့ကိုယ်အသားနဲ့ထိနေတဲ့နေရာမှာမာတဲ့သဘောအတုံးခဲသဘောလေးကိုအာရုံပြုလိုက်မယ်ဆိုရင်ဒါပထဝီပဲဒါဝိပဿနာတိုက်ရိုက်သွားတာနော်မာနေတဲ့အရာလေးကိုတတိထားမိပြီးတော့မာတဲ့သဘောဟာ
ဒါပထဝီဓာတ်ပဲပထဝီဓာတ်ဟာပထဝီဓာတ်တစ်ခုတည်းရှိတာမဟုတ်ဘူးအာဘောဓာတ်ကစုစည်းထားတယ်တေဇောဓာတ်ကြအပူပေးထားလို့အခုလိုမာနေတာအဲ့ဒီထဲမှာလဲတွန်းကန်မှုဆိုတဲ့ဝါယောဓာတ်လည်းရှိနေတယ်ဆိုတယ်ရုပ်တွေကိုတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုဆက်ဆက်ပြီးတော့ဖြစ်ပေါ်နေတာတွေကိုအသိဉာဏ်နဲ့လိုက်ပြီးတော့ရှာရစူးစမ်းဆင်ញင်တာပေါ့တစ်ခုပြီးတစ်ခုလိုက်ပြီးစူးစမ်းချက်ရင်လိုက်တယ်ဝေဘူးဆရာတော်ကြီးရဲ့တရားဆိုပြီးတော့ဖတ်ဖူးတယ်ဝေဘူးဆရာတော်ကြီးကဘာလုပ်တုံးလို့ဆိုလက်ညှိုးလေးနဲ့လက်မလေးနဲ့ပုတ်နေတယ်လို့ကြားဘူးတယ်ဘုံကြားဘူးတာပြောတာနော်အဲ့တော့ပုတ်နေတာဘာလို့ဆိုလက်ညှိုးလက်မထိနေတယ်ဆိုတာသူပထဝီဓာတ်ကိုအာရုံပြုတဲ့သဘောပဲတခြားနေရာမှာလက်ညှိုးလေးနဲ့လက်မနဲ့ထွတ်နေအဲ့ဒီထိပြီးတော့ပုတ်နေတဲ့သဘောတရားလေးကိုကြည့်ပြီးတော့ပထဝီကနေပြီးတော့ယုတ်တရားတွေအလုံးကိုသူသိအောင်ကြိုးစားတယ်အဲ့ဒီကနေပြီးတော့ထိမှန်သိတဲ့အသည့်စိတ်ကိုကြိုးစားနေတယ်ဝေဘူးဆရာတော်ကြီးလုတ်တယ်လို့ဘုံဘုံကစာထဲမှာဖတ်ဖူးတယ်စာထဲမှာဖတ်ဖူးတယ်ဘယ်ဟာပဲဖြစ်ဖြစ်ကိုယ်တဏ္ဍမှာရုပ်နဲ့နံနေဟာကိုယ်ကတတိမပြုတာပဲရှိတယ်သူကသူဖြစ်နေတာတော့ရှိနေတယ်တော့ကိုယ်ညံထဲမှာအထင်လွဲဆုံးအရာတစ်ခုရှုလို့ရတယ်ခုမှထွက်လေဝင်လေကနေတိုက်ရိုက်သွားခြင်းနဲ့ဆိုလို့ရှိရင်လည်းပဲကြည့်လိုက်လေရှုသွင်းလိုက်တဲ့အခါမှာခုနလိုတာမန်ထိတာကိုသိတယ်ဆိုတာလေးတွေမှတ်တာမဟုတ်ပဲနဲ့လေးလေးရဲ့လှုပ်ရှားမှုတွေသဘောလေးကိုကြည့်ရင်ဒါဝါယောဓာတ်ရှုသွင်းလိုက်တဲ့လေးလေးရဲ့လှုပ်ရှားသွားတယ်တွန်းသွားတယ်ဆိုတဲ့သဘောလေးကိုကြည့်ရင်ဒါဝါယောဓာတ်ရုပ်ကိုကြည့်တာအဲ့ဒါလေးကနေပြီးတော့နှာသီးပြားလေးကိုတိုက်သွားတယ်တိုက်သွားတဲ့အခါမှာထိမှန်သိလိုက်တာလေးတိုက်သွားမှန်သိလိုက်တဲ့အသိစိတ်လေးကိုတစ်ခါတွေးလိုက်ပြန်တယ်လေးလေးရဲ့လှုပ်ပြီးတော့တွန်းကန်သွားတဲ့သဘောလေးလည်းသိလိုက်တယ်အဲ့ဒါကနှာသီးပြားထိသွားရင်ထိတဲ့အသိလေးလည်းသိလိုက်တယ်ဆိုတော့ဒါနှစ်ခုသိသွားတယ်အဲ့ဒါလေးကယုတ်နဲ့နံသိတာပဲနော်ဝါယောဓာတ်ကလေးကယုတ်တရားထိမှန်သိလိုက်တဲ့အသိလေးကနံတရားဆိုဟောဒါယုတ်နဲ့နံနှစ်ခုဆိုတာလေးကိုသိလို့ရှိရင်ဒါလည်းဝိပဿနာကစတာလို့ပြောရမယ်ခொနတမာရီမွေးတာမဟုတ်ဘူးကွာရှုပ်လေးကတစ်မျိုးနံတရားလေးကတစ်မျိုးထိလိုက်ရင်သိသွားတယ်ဆိုတော့နံလေးရလေးအဲ့ဒီနှစ်ခုကိုသိအောင်ကြိုးစားနေခြင်းသိပဲနဲ့ယုံနာနှစ်ခုကိုသိခြင်းရုပ်ရဲ့သဘာဝနာမ်ရဲ့သဘာဝကိုသိနေခြင်းပဲဖြစ်တယ်အဲ့ဒီကနေဆက်သွယ်ပြီးတော့တခြားရှုံနံတွေကိုလည်းပဲဆက်ခါတွေ့ရှိပြီးတော့သိရှိလာမှာပဲဖြစ်တယ်ပေါ့အဲ့ဒါကဝိပဿနာအဲ့ဒီဝိပဿနာတရားသည်အရှိန်ရလာတဲ့အခါကျဒီတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယာမတမ္မာတတိတမ္မာသမာဓိဆိုတာတွေ ਨੇ အာယုစိုက်မိသွားတဲ့အခါမှာ तू ကအရှိန်ကောင်းလာတယ်ပုပ္ပပါကမဲ့လို့ခေါ်တယ်အရှိန်ကောင်းပြီးတော့အလုပ်တွေလုပ်လာပြီနောက်ဆုံးမှသူတို့ဟာတပေါင်းနဲ့ဖြစ်သွားပြီးတော့ရှုမှတ်မှုကလည်းဒလဇတ်ဖြစ်သွားပြီဆိုရင်ဒါသမထပဲဖြစ်ရုပ်တမာတိဖြစ်သွားပြီဝိပဿနာကပထမသမထကဒုတိယမဲ့ပေါ်လာတဲ့အခါမှာအနုတ္တရတွေပယ်တယ်တန်ရောစင်တွေပယ်တယ်ဆိုတာဖြစ်သွားတယ်ဒီလမ်းကြောင်းပဲပြန်ပေါင်းတာပဲเนาะနောက်ဆုံးမှာဝိပဿနာကစပြီးတော့သမထကိုရောက်သွားတယ်သမထကနေစပြီးဝိပဿနာရောက်သွားတယ်အဲ့ဒီနီးနှစ်နည်းလုံးဟာဘယ်နည်းပဲဖြစ်ဖြစ်ဘာဝနာလုပ်ငန်းအတွက်မှန်ကန်တဲ့ဒီလနှစ်ခုဖြစ်ပါတယ်လို့စာပေကျမ်းကမှဒီလိုဟောထားတာပါအဲကြောင့်မို့အခုလို့မြန်မာနှစ်ဦးကာလနှစ်သက်ခါသမယမှာသမထအလုပ်ဝိပဿနာအလုပ်ဆိုတဲ့ဘာဝနာကုသိုလ်ကိုထို့တဲ့တွေအရာယူကြမယ်ဘာဝနာကုသိုလ်ဆိုတာအချိန်ပေးရလိမ့်မယ်ဒါနကုသိုလ်ဆိုတာရော့အင်းလှူလိုက်ရင်ဒါနဖြစ်သွားတယ်သီလကလည်းစောင့်တည်ထားပြီးစိတ်ကိုထိန်းစရာမလိုဘဲနဲ့ကာယကံဝစီကံနှစ်ခုပဲထိန်းနေလွယ်တယ်လို့ပြောရမယ်ဘာဝနာကုသိုလ်ကြတော့အဲ့လိုမဟုတ်ဘူးကိုယ်စိတ်လေးကိုအမြဲတမ်းထိန်းနေရမှာဖြစ်သည့်အတွက်ကြောင့်အဗ္ဗဓမ္မခဲရင်နဲ့အပြောလွယ်သလောက်အလုတ်ခက်ပါတယ်အလုတ်ခက်တဲ့ဟာကိုဘယ်လောက်ထိအောင်စွမ်းဆောင်နိုင်တယ်လဲဆိုရယ်ကိုယ့်ရဲ့စွမ်းရည်တတ္တိတွေကို
တိုးမြင့်ပြီးတော့လှုပ်ကြည့်ကြမယ်ဖခင်သာသနာတော်နဲ့ကြုံတဲ့အချိန်မှာငါတို့ဒီအလုပ်ဟာခက်လို့မလုပ်ဘဲနေလို့ရှိရင်တောင်းလည်းပဲလွယ်လာမှာမဟုတ်ဘူးအဲ့တော့ကြိုးစားပြီးတော့အချိန်ရအောင်ဒီနေ့တနာရီပဲဖြစ်စေသို့မဟုတ်15မိနစ်ပဲဖြစ်စေနိုင်ဝဲပဲဖြစ်စေတို့တွေစမ်းသပ်ပြီးတော့ဘာဝနာကုသိုလ်လုပ်ကြည့်မယ်ဆိုပြီးတော့ကြိုးစားလို့တဲ့စိတ်နဲ့လုပ်ကြည့်လိုက်လို့ရှိရင်ထူးခြားတဲ့အကျိုးကျေးဇူးတွေရမှာဖြစ်တယ်လို့ကိုယ်စီယုံကြည်ပြီးတော့ကျင့်ကြံပွားများကြိုးစားအထောက်နိုင်ကြပါစေကုန်သတည်း